ဘူပိဦးဆောင်သည့်ခွဲထွက် DKBA အဖွဲ့သည်ဖန်အံမြို့နယ်ကြာရင်ပေါ်တော်မူဆရာတော်ဤဆုံးမောဝါရအောက်တွင်နေထိုင်ကာကြာရင်ပေါ်တော်မူကျောင်းဝင်းဝင်းကျင်နှင့်တောင်ကျေတွင်စခန်းချနေထိုင်ခြင်းရှိသလိုကြာရင်ပေါ်တော်မူဤသာသနာလုပ်ငန်းများအတွက်လုံခြုံရေးလိုက်ယူပေးခြင်းရှိကြောင်းသိရသည်။ KNU ကရင်အမျိုးသားအစည်းအရုံးထိန်းချုပ်နယ်မြေတထုံခရိုင်ဝင်းနာရဲကျေးရွာစာတင်ကျောင်းရှိတွင်ဘူပိဦးဆောင်သည့်တိုးတက်သောဗုဒ္ဓဘာသာကရင်မျိုးသားတက်မတော်ခွဲထွက်ကရင်တစ္ဆာဖောက် DKBA အဖွဲ့ကတက်ချထားသည့်အတွက်ကျောင်းသူကျောင်းသားများကျောင်းမတက်ရဲဖြစ်နေသည်ဟုဒေသခံများကပြောသည်အဆိုပါ DKBA တပ်ဖွဲ့ဝင်များသည်စက်တင်ဘာ16ရက်နေ့နနက်ပိုင်းချိန်တွင်ဝင်းတရေစာတင်ကျောင်းရှိစာကြည့်တိုက်ပေးနှင့်အုပ်ချုပ်ရေးမှူးရုံးနေရာများ၌တက်ချထားရာကင်းပုံးအတွက်ကျင်းတူးပြင်ဆင်နေသည့်အတွက်ကျောင်းသူကျောင်းသားများကြောက်လန့်ပြီးယခုလိုကျောင်းမတက်ရဲဖြစ်နေကြောင်းသိရသည်။သူတို့အဖွဲ့ကတက်မဟာတာဝန်ရှိသူတို့နဲ့လက်တွဲပြောဆိုတာတွေတခါမှမရှိဘူး။သူများပြည့်ရင်ငါတို့လည်းပြည့်မယ်ဆိုပြီးသူတို့အဲ့လိုဆုံးဖြတ်ထားတာရှိတယ်။သူတို့ဆန္ဒအတိုင်းသွားရင်တော့ပြိပခါတော့ဖြစ်လာနိုင်တယ်တက်မဟာတက်အေရိယာထဲမှာနေတယ်စီရေးလှူရှားမှုတွေမလုပ်ဘူးဆိုရင်တော့ပြဿနာမရှိဘူးဒါပေမဲ့ဒီပုံစံအတိုင်းသွားရင်တော့ဖြစ်လာနိုင်တယ်ဟုဘဒိုစောအေးနိုင်ကပြောသည်လက်ရှိ DKBA လာရောက်တက်ဆွဲသည့်နေရာသည်ယခင်ကလာရောက်ကိစ္စငွေတောင်းခြင်းများရှိသောကြောင့် KNU ဘက်မှလက်မခံသည့်အတွက်ဖြုတ်ထားလိုက်ရပြီးယခုအင်အားများနဲ့ KNU ဘက်ကပြောဆိုသည်လာရောက်တက်ဆွဲနေထိုင်သည့် DKBA အဖွဲ့သည်အင်အား30ခန့်ရှိကပြည်သူစစ်အဖြစ်မှနှုတ်ထွက်ပြီး DKBA အဖွဲ့ရဲသို့ပြန်ဝင်သည့်စောချစ်တန်းဆိုသူကဦးဆောင်ခြင်းဖြစ်သည်ဟုသိရသည်။ဘူပိ DKBA အဖွဲ့ဝင်းတရေစာတင်ကျောင်းရှိဝင်ရောက်တက်ဆွဲနေထိုင်မှုအခြေအနေနှင့်ပတ်သက်၍တက်ဆိုင်ရာတာဝန်ရှိသူများ၏တုံ့ပြန်မှုကိုရရှိရန်ဝင်းတရေစာတင်ကျောင်းသည်အကြမ်းဖက်မြန်မာစစ်ကောင်စီလက်အောက်ခံအထက်တန်းစာတင်ကျောင်းဖြစ်သလိုစာတင်ကြားပေးသည့်ကျောင်းဆရာဆရာမများကလည်းရဝေးမှတာဝန်ကျသည့်သူများလည်းပါဝင်သည့်အတွက်ကျောင်းဆရာဆရာမအချို့သည်ကျောင်းဆက်တက်မရေပဲနေရပြန်သွားသူများရှိသည်ဟုသိရသည်အဆိုပါအင်အားလာချသည့် DKBA တပ်ဖွဲ့ဝင်များသည့်အကြမ်းဖက်မြန်မာစစ်ကောင်စီထံလက်နက်ပြန်အပ်သည့်ပြည်သူစစ်တချို့လည်းပါဝင်သလိုအဆိုပါပြည်သူစစ်များသည့်လက်ရှိအချိန်တွင် DKBA ဗတ်တစိမ့်နှင့်နေထိုင်ရပ်တည်လျက်ရှိကြောင်းသိရသည်။ဘူပိဦးဆောင်သည့် DKBA တပ်ဖွဲ့လှုပ်ရှားသည့်နေရာများသည့် KNU နေမြေတထုံခရိုင်ထဲတွင်ရှိကနေမြေကန်ကရင်မျိုးသားလူမျိုးရေးတပ်မတော်နှင့်လည်းညှိနှိုင်းပြောဆိုမှုမရှိသည့်အတွက်ယခုလိုလှုပ်ဆောင်ချက်သည်ပရိပခဖြစ်လာနိုင်သည်ဟု KNU တထုံခရိုင်တွင်ရေးမှုဘဒိုစောအေးနိုင်ကပြောသည်မွန်ပြည်နယ်ကြိုက်ထုံမြို့နယ်မုခောက်မူကျေးရွာနှင့်ပြည်တော်စုကြံ့ခိုင်ရေးနှင့်ခွင်ပြိုးရေးပါတီဝင်သားအဖအနှစ်ဦးကိုအမည်မသိတဲ့သမားတွေကနေအိမ်မှာဝင်ရောက်ပစ်တက်သွားတယ်လို့ဒေသခံတွေထံကနေသိရပါတယ်စက်တင်ဘာ23ရက်နေ့ည9နာရီအချိန်ခန့်မှာမုခောက်မူကျေးရွာကြံ့ခိုင်ရေးပါတီအတွင်ရေးမှူးဦးမြင့်အောင်နဲ့ပါတီရဲ့လူငယ်ရေးရာအဖွဲ့ဝင်မဝင်းနုခိုင်တို့ကိုအမည်မသိတဲ့သမားတွေကနေအိမ်မှာတနက်နဲ့ဝင်ရောက်ပစ်ခတ်ခဲ့တာတနက်နဲ့ပစ်ခတ်ခံရတာကြောင့်သူတို့သားအဖနှစ်ဦးဟာဦးကောင်းနဲ့ရင်ဘတ်တွေမှာကြီးဖောက်ဝင်တန်ရာရတွေအခင်းဖြစ်ရာနေရာမှာပဲတည်ဆုံးခဲ့ပါတယ်ဒေသခံတွေရဲ့အဆိုအရတည်ဆုံသွားတဲ့တားဖနှစ်ဦးဟာကျေးရွာတဲကဒေသခံတွေကိုအကြမ်းဖက်မြန်မာစစ်တပ်ကိုထောက်ခံဖို့ပါတီကိုအားပေးဖို့တော်လှန်ရေးတပ်ဖွဲ့တွေရွာထဲလာရင်တင်ပေးဖို့လိုက်လံစည်းရုံးနေသူဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်မြန်မာစစ်တပ်လော်ဘီ Telegram Channel တွေမှာကြံ့ခိုင်ရေးပါတီဝင်သားဖနှစ်ဦးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလာရောက်ပစ်တက်သွားတာဖြစ်တယ်လို့ရေးသားဖော်ပြတာတွေရှိနေပါတယ်။ကြိုက်ထုံမြို့နယ်မှာအကြမ်းဖက်မြန်မာအာဏာသိမ်းကာလအတွင်းအကြမ်းဖက်မြန်မာစစ်တပ်တရင်ပေးဒလန်တွေအုပ်ချုပ်ရေးမှုတွေရာအိမ်မှုတွေနဲ့ကြံခံရေးပါတီဝင်တွေမကြကနာဆိုသလိုပြစ်ခတ်ရှင်းလင်းခံရတာတွေရှိနေပါတယ်။နိုင်ပွဲမျိုးနယ်သည်ကရင်မျိုးသားအစည်းအရုံး KNU နေမြေတက်မှတ်ချက်အရ KNU တက်မဟာခုနှစ်ဖားအန်ခရိုင်ထင်းချုံနယ်မြေတွင်းရှိတော်လဲအကြမ်းဖက်မြန်မာစစ်ကောင်စီအပါအဝင်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်တို့လှုပ်ရှားရာနေမြေလဲဖြစ်သည်ယခုလိုအကြမ်းဖက်မြန်မာစစ်ကောင်စီဘက်ကနိုင်ငံတကာအသိမှတ်ပြုမှုရရေးပထမခြေလှမ်းဖြစ်သည့်ရွေးကောက်ပွဲကျင်းပရန်ပြည်내လုံးကျွတ်တကောင်စည်ရင်ကောက်ယူမှုလုပ်ငန်းများအားလှိုင်းပွဲမျိုးအတွင်စတင်လှုပ်ဆောင်လာသည့်နှင့်ပတ်သက်၍နေချားဆောင်တက်နှင့် KNU တက်မဟာခုနှစ်ဘက်ကဆောင်ရွက်ချက်တစုံတရာမတွေ့ရှိရသေးပေ။
လာဒူစကောင်စီသည်2024ခုနှစ်အတွက်လူဦးရေနှင့်အိမ်နောင်စုစရင်တကောင်စရင်ကောက်ယူရေးနှင့်ပတ်သက်သည့်အသိပညာပေးလုပ်ငန်းသင်တန်းများအားတိုင်းပြည်ပြည်နယ်အနှံ့အပြားတွင်ဟောပြောပို့ချသင်တန်းပေးနေသလိုတိုင်းရင်းသားဒေသများတွင်စရင်ကောက်ခေါ်ယူလျက်ရှိသည်ကရင်ပြည်နယ်ဖားအန်ခရိုင်နှိုင်းပွဲမြို့နယ်စစ်ကောင်စီ၏တပ်ရင်း၃ရင်းတွင်စစ်မှုထမ်းသင်တန်းစင်တပ်သားအင်အားဖြင့်တင်းလျက်ရှိသည်ဟုမြို့ရင်းသတင်းရင်းမြစ်များကပြောသည်ထို့သောလူဝင်အားဖြင့်တင်းလာပြီးသည့်နောက်ယခုစက်တင်ဘာလပိုင်းကစစ်ကောင်စီကတပ်ဖွဲ့ဝင်အင်အားနှစ်ယောက်ဝန်းကျင်ဖြင့်တိုင်းပွဲမြို့နယ်အတွင်းစစ်တမ်းလှည့်လည်ခြင်းပြုလုပ်ခဲ့ရာအကြမ်းဖက်မြန်မာစစ်တပ်လက်အောက်ခံအုပ်ချုပ်ရေးမှူးမိသားစုဝင်အချို့မှမုတ်ဘဲတရေစာဖြင့်အဲ့ခံကြွေးမွေးခဲ့ပြီးအနီးတစ်ဝိုက်နေထိုင်သူဒေသခံများမှတပ်အင်အားပြခြင်းကြောင့်စိုးရိမ်ထိတ်လန့်ခဲ့ရသည့်ကြောင့်တိုင်းပွဲမြို့ခံတို့၏ပြောပြချက်အရသိရသည်အချိန်နည်းတွင်အကြမ်းဖက်မြန်မာစစ်ကောင်စီကမဖြစ်မနေရွေးကောက်ပွဲကျင်းပမည်ကိစ္စနှင့်ပတ်သက်၍သကောင်စီရင်ကောက်ယူတင်းလာနေကစပေးတယ်။ကျောင်းဆရာဆရာမတွေလည်းသကောင်စီရင်ကောက်ဖို့တင်းနှန်းတက်နေကြပြီဟုယနေ့တွင်ပြောသည်။နိုင်ပွဲမျိုးရှိအကြမ်းဖက်မြန်မာစစ်ကောင်စီ၏ခြေလင်းတက်ရင်ခလာရ28 338 339တို့တွင်စစ်တင်နှန်းတင်းနှန်းဆင်းလာသောတပ်သားတင်များအားတက်ရင်တရင်ကိုတတုတ်တဖွဲ့လင်းလူဦးရေ80နှစ်ပြီးခဲ့သည့်လပိုင်းမှစ၍အကြမ်းဖက်မြန်မာစစ်ကောင်စီကအင်အားဖြည့်တင်းနေခြင်းဖြစ်သည်ထို့ကြောင့်လက်တလောအချိန်ထိတက်ရင်3ရင်းပေါင်းစုစုပေါင်းတက်တာ400ကျော်အားအကြမ်းဖက်မြန်မာစစ်ကောင်စီကလုံခြုံရေးအကြောင်းပြချက်ဖြင့်အင်အားဖြည့်တင်ထားပြီးဖြစ်သည်ဟုတက်နှစ်နီးစပ်သည့်မြို့ခံတအူးကဆိုသည်နှစ်ခေါက်ရှိပြီးတရင်ကိုအယောက်80လူလာဖြည့်တယ်အကုန်စစ်မှုထမ်းတင်နှန်းဆင်းလာတဲ့လူတွေကြီးပဲသူတို့ပြောတာတော့စစ်တိုက်เสียမလို့ဘူးမဖြစ်မနေနှစ်ပြည့်အောင်တော့နေရမယ်သူတို့တက်ရင်လုံခြုံရေးအတွက်လို့ပြောတာပဲမဟုတ်ရင်သူတို့တက်ရင်မှာလူတယောက်မှမရှိတော့ဘူးလှိုင်းပွဲမျိုးခံကပြောသည်တထုံမြို့နယ်ဘက်ကနေဖန်အံမြို့နယ်ထဲမောင်းနှင်းလာတဲ့ဆိုင်ကယ်တစ်စီးအားရက်တန့်စစ်ဆေးစဉ်ဖုံးတွင်းကနေပျောက်ကြားဝတ်စုံနဲ့လက်နက်ကင်ထားတဲ့ဓားပုံတွေတွေ့ရှိတယ်ဆိုတော့ဆွဆွဲချက်နဲ့လူငယ်နှစ်ဦးကိုဖမ်းဆီးသွားခဲ့တာဖမ်းဆီးခံရတဲ့လူငယ်နှစ်ဦးဟာတထုံမြို့နယ်အင်းခွဲကျေးရွာနေအရက်သားမောင်ဝင်းထိုက်ဆိုးနဲ့မောင်ဆိုးမိုးထွန်းတို့ဖြစ်တယ်လို့သိရပါတယ်အကြမ်းဖက်မြန်မာစစ်တပ်လော်ဘီ Telegram Channel တွေမှာတော့ဖမ်းဆီးခံလိုက်ရတဲ့လူငယ်နှစ်ဦးဟာတရားမိုင်းခွဲမှုတွေမှာပါဝင်ခဲ့တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ဖြစ်တယ်လို့စွပ်စွဲရေးသားဖော်ပြတာတွေရှိနေပါတယ်။လက်ရှိမှာတော့ဖမ်းဆီးခံထားရတဲ့လူငယ်နှစ်ဦးကိုတုဒမဝတီနယ်မြေရဲစခန်းမှာစစ်ဆေးမေးမြန်းမှုတွေလုပ်ဆောင်နေတယ်လို့သိရပါတယ်။အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာပြီးခဲ့တဲ့စက်တင်ဘာ2ရက်နေ့ကလည်းပေါင်မြို့နယ်တပြုတ်ချောင်းကျေးရွာစည်းနီးမှာအရက်ထိုင်တောက်နေတဲ့လူငယ်လေးဦးကိုပြည်သူ့ကာကွယ်ရေးတပ်ဆွဆွဲချက်နဲ့ပြစ်ခတ်ဖမ်းဆီးသွားတာဖြစ်ပါတယ်။နိုင်ငံရေးအကျဉ်းသားများ၊ကုညီဆောင်ရှောက်ရေးအသင်းရဲ့အစီရင်ခံစာအရအာနာသိန်းကလအတွင်အကြမ်းဖက်မြန်မာစစ်ကောင်စီရဲ့အကြောင်းမျိုးမျိုးပြဖမ်းဆီးမှုကြောင့်နိုင်ငံတော်ဝန်မှဖမ်းဆီးခံရသူ 28,000 ကျော်ရှိနေပြီးအဲ့ဒီထဲမှာ 2,000 ကျော်ဆက်လက်ထိန်းသိမ်းခံထားရပါတယ်။ကော်သူးလေအုပ်ချုပ်နယ်မြေ KNU ညောင်လေးပင်ခရိုင်တပ်မဟာ3မှာပြီးခဲ့တဲ့စက်တင်ဘာ13ရက်နေ့ကနေဒီကနေ့အချိန်ထိမိုးသေးထန်စွာရွာသွန်းပြီးမြမပြည်ထက်ပိုင်းကဆေးရီလောင်တမန်တွေရေလွတ်တာတွေကြောင့်ကျေးရွာအတွင်းရေကြီးရေလျှံမှုဖြစ်ပေါ်နေတာကြောက်ကြီးရွှေကျင်နဲ့မုံမြူနယ်တွေမှာရေကြီးရေလျှံမှုတွေကြောင့်သဘာဝဘေးအန္တရာယ်ကိုခါးသီးစွာခံစားနေရသလိုမိုးသေးထန်ရွာသွန်းပြီးရေကြီးရေလျှံတာတွေကြောင့်စပားပင်တွေရေလွှမ်းကပျက်စီးမှုနဲ့ရေကြီးရေလျှံမှုကြောင့်မြောင်လေးပင်ခရိုင်ကျေးရွာအတွင်းရှိနေထိုင်တဲ့ပြည်သူလူထုတွေစစ်ဘေးရှောင်တွေနဲ့တိရစ္ဆာန်တွေအတွက်နေရာအခက်အခဲနဲ့စားဝတ်နေရေးအခက်အခဲတွေများစွာကြုံတွေ့နေရပြီးရေကြီးမှုကြောင့်ပြည်သူနှစ်ဦးသေဆုံးခဲ့ရတယ်လို့ KNU ကဆိုပါတယ်ရေဘေးကြုံနေရတဲ့ကျေးရွာတွေကိုကရင်ရေးပေါ်ကူညီကယ်ဆယ်ရေးကော်မတီနဲ့အဖွဲ့သားတွေကလေတွေနဲ့အမြင့်ပိုင်းနေရာတွေဘက်ကိုပို့ဆောင်တာအရေးပေါ်အကူအညီတွေထောက်ပံ့ပေးတာတွေပြုလုပ်ခဲ့ပေမဲ့လုံလောက်မှုမရှိဘဲအရေးပေါ်အကူအညီတွေနဲ့ဆေးဝါးတွေလိုအပ်လျက်ရှိတယ်လို့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်ဒါအပြင်တောင်ငူခရိုင်ထဲမှာလည်းစက်တင်ဘာ14ရက်ကစပြီးရေကြီးရေလျှံမှုတွေကြောင့်ကျေးရွာပေါင်း85ရွာရေနစ်မြုပ်ခဲ့ကKNU ဘဟုကထုတ်ပြန်ထားပါတယ်တောင်ငူခရိုင်အတွင်းရေကြီးရေလျှံမှုကြောင့်စစ်တောင်းရှေ့ဘက်ချမ်းနဲ့ဇရက်ကြီးတောင်ချမ်းအုပ်စုဘက်မှလေယာမြေအေက26,000ကျော်ပျက်စီးဆုံးရှုံးခဲ့ပြီးကျွဲနွားအကောင်140ကျော်အသေးပျောက်ရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဆိုထားပါတယ်
阿库内业绩也项目瑞哈，那帮阿塞是那段芝麻中业绩也项目撇比，当乌克兰内马拉美那段，咱那也看别人买千里瑞撇波拉奶奶路，给俺有个特地被他玩嘞，高度里欧洲内面当乌克兰内，让那边克兰路嘛，业绩也项目瑞讲，克兰内库一段比度过，对上克亚比，比度也被中尼亚的一段，也把卢达金萨纳姆阿库尼内塞瓦瑞卢阿里亚西尼的路。 给俺有不好个，特别麻烦。台湾庙内地大看瑞也表表姐一样，毛眉上月的马匹包给嘞，那怕带白马，江畔的马是江西白马，体格地松那瑞西尼拉家，阿库罗节月段时内恩瑞米秀撇西给拉撇带路表娃嘞，江畔的马是江西的米秀撇西他的青年呀，米古镇里的崩山谷几间阿片。 人家他米朗表示多嘞，因也多不满奶奶路，对他看瑞家看门表叔你家话嘞，他那起嘞对他看瑞下，得拉就家面嘞提，特别对上你家的路，节约短时，你瑞家嘞，你今天们嘞米秀表示看他呀，拉皮巴嘞，毛眉上节约嘛，得算你太你嘞，江畔你嘛是江西的，文要带开看呀比闹，是江西个节约短时，你因些是龙潭们嘞米秀表示给话的嘞。 等恁哪一代都会有呢？毛眉上节约嘛，得算你太你嘞。江畔你嘛是江西的会员嘞，文要带开看呀比闹。节约短时，你儿女个米秀撇西大瑞，实在表露你的路，得打看人家表白嘞。 哎呀，明边呢？毛眉上节约，你儿女嘛，得算你太你嘞。江畔你嘛是江西的股，比都高贵一点，不如个。十点嘛，你三爷你呢？你三爷你瑞嘛，我要撇开带开呀嘛。哪怕带不撇不阿比闹。江畔你嘛是江西的哈，十点嘛，你三爷你嘛，节约短时，你应当龙他们那个米秀撇西街的路。十点嘛，你三东爷你嘛嘞，你爷明边个米秀撇西你的路说话嘞。